ပင်လယ်သမုဒ္ဒရာတွေကရင်းနှီးစည်းကြောင်းတွေစီးဆင်းလာတာကြောင့်အယ်နီညိုရာသီဥတုကိုဖြစ်ပေါ်လာတာလို့သိရပါတယ်။အယ်နီညိုဟာအရင်က9နှစ်နဲ့9နှစ်မှတစ်ခါဖြစ်ပေါ်တတ်တာဖြစ်ပေမဲ့နောက်ပိုင်းမှာ2နှစ်နဲ့3နှစ်တစ်ခါဖြစ်ပေါ်လာတာကြောင့်အယ်နီညိုရာသီဥတုကြောက်ရွံ့မှုပုံမူမြန်လာပါတယ်။အယ်နီညိုဖြစ်ပေါ်လာပြီဆိုရင်ရာသီဥတုတွေဟာဖောက်ပြန်လာပြီးပူပြင်းခြောက်သွေ့တဲ့ရာသီဥတုကိုခံစားရမှာဖြစ်ပါတယ်။အယ်နီညိုကြောင့်လူပောင်ဝင်ခြင်းနယ်ပယ်၅ခုလောက်ကိုထိခိုက်နိုင်တယ်လို့မိုးလေဝသပညာရှင်ဒေါက်တာဦးထွန်းလင်ကပြောပြပါတယ်။အယ်နီညိုကြောင့်ကြုံတွေ့နိုင်တဲ့ထိခိုက်မှုရှိနေတဲ့ကဏ္ဍတွေကဘာတွေရှိမလဲဆိုရင်ဥမာရေရှားပါမှုနော်နောက်တစ်ခုကပူပြင်းတဲ့အပူချိန်လွန်ကဲမှုနောက်တစ်ခုကစံပြိုးရေးထုတ်လုပ်မှုကြာဆင်းနိုင်မှုနော်နောက်တစ်ခုကကျန်းမာရေးမှာဟာလာယောဂကြံမှုနဲ့နောက်နံပါတ်၅ကတော့တဘာဝပေးဖြစ်ပေါ်မှုပေါ့သူပြင်အခုမီးလောင်တဲ့ကိစ္စပေါ့နော်ဒီ၅ခုလုံးမှာကြုံတွေ့နိုင်တယ်ဆိုတော့ဒီ၅ခုကအလုံးပေါင်းလိုက်ရင်နိုင်ငံပေါ်မှာတော်တော်ကြီးကိုဘာဖြစ်လဲထိခိုက်သွားနိုင်တယ်เนาะဒါကြောင့်အယ်လီညိုဟာဝိုင်းဝန်းဆောင်ရွက်ကြဖို့အမှန်လိုအပ်တဲ့သဘာဝဘေးဆိုတာကိုဒါကျွန်တော်တို့ပြောနေရရင်ဖြစ်ပါတယ်အယ်လီညိုရာသီဥတုပြင်းထန်မှုကြောင့်ဒီလကစပြီးလာမယ့်အေဘီလအထိတနိုင်ငံလုံးအနှံ့အပူချိန်မြင့်မားနိုင်တဲ့အတွက်ကြေးရွာပေါင်း1900ကျော်မှာရေရှားပါမှုနဲ့ကြုံတွေ့ရနိုင်တယ်လို့ပညာရှင်တွေကပြောကြားထားပါတယ်မြန်မာနိုင်ငံအလဲပိုင်းဒေသတွေကအယ်နီညိုရာသီဥတုကိုပုံမခံစားရမှာဖြစ်ပြီးရေရှားပါတဲ့ပြဿနာကိုလည်းအဓိကရေဆိုင်ကြရမှာဖြစ်ပါတယ်။လက်ရှိမှာတော့မန္တလေး၊စကိုင်း၊အေရော်ဒီ၊ပဲခူး၊တနင်္သာရီ၊မကွေးစတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာအပူချိန်တွေစတင်မြင့်တက်လာတဲ့အတွက်တတိထားနေထိုင်ဖို့လိုအပ်တယ်လို့ပြောပါတယ်။ပြီးခဲ့တဲ့2010ခုနှစ်တုန်းကအယ်နီညိုအပူချိန်ကြောင့်လူဦးရေ100ကျော်လောက်တိုက်ဆုံးခဲ့ဘူးတယ်လို့ဦးထွန်းလွင်ကပြောပါတယ်။ရန်ကုန်ပြည်သူ့စေယုံကြီးကစေယုံအုပ်ကြီးဒေါက်တာအေကူကူကအယ်လီညိုအပူချိန်ကြောင့်ဖြစ်ပေါ်လာတဲ့ရောဂါတွေကိုကုသဖို့အတွက်ကိုရန်ကုန်စေယုံကြီးမှာကြိုတင်ပြင်ဆင်ထားတာတွေရှိတယ်လို့ပြောပါတယ်။ကျွန်တော်တို့ပြည်သူ့စေယုံကြီးမှာကြိုတင်ပြင်ဆင်ထားတာတကယ်တော့အယားကွန်အခန်းလို့ဟာ။အယားကွန်တပ်ဆင်ထားတဲ့အခန်း။နောက်ကျွန်တော်တို့စတန်ဖန်ပေါ့ပန်ဂါ။ပန်ဂါလို့ဟာမျိုးတွေနောက်ရေခဲတတားနောက်ဒီဖရီဇာလို့အမျိုးရေကလည်းကိုရရှိနိုင်တဲ့ source ပေါ့ရရှိနိုင်တဲ့နေရာမျိုးနောက်ရေပတ်တိုက်ဖို့အတွက်လိုအပ်တဲ့ဟိုသာပေါ့ညနေတော့ပွားလိုအမျိုးအရွယ်စားအတိတ်ဒီအရာတွေလည်းကျွန်တော်တို့အသင့်ပြင်ဆင်ထားရှိပြီးဖြစ်ပါတယ်ခင်ဗျာတကယ်လို့အပူကြောင့်နောင်နေခြင်းတို့ဒီအပူရှာခြင်းတို့လာလို့ရှိရင်ကျွန်တော်တို့လိုအပ်တဲ့ကုသမှုအလွယ်တကူပေးနိုင်အောင်လို့ချက်ချင်းပေးနိုင်အောင်လို့လည်းလိုအပ်တဲ့စေဝါများကိုအသင့်စုဆောင်ထားရှိပြီးဖြစ်ပါတယ်ခင်ဗျာအပူချိန်မြင့်တက်မှုကြောင့်ချွေးထွက်လွန်ပြီးခန္ဓာကိုယ်အတွင်းကရေနဲ့တစားတွေဆုံးရှုံးမှုများတတ်တဲ့အတွက်မိန်းနဲ့ရာနာဖူးတွေထွက်တာပင်မနွမ်းနေတာမူးမော်တာကြွက်တက်တာချွေးချောက်ပြီးကိုယ်ပူချိန်တက်တာသတိလစ်တာအပြင်အသက်အနည်းရဆိုးရင်ရတဲ့အခြေအနေအထိဖြစ်တတ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကသတိပေးထားပါဗျ။အပူချိန်ကြောင့်ခေါင်းမိုးတာရောဇက်ထိုးတာရောမျက်စိပြာတာရောချွေးလွန်ကျွန်ထွက်ပြီးတော့အာရင်ကုန်ခန္ဓာတွေခံစားလာရမှာပဲ။ပိုပူတယ်ခလိုက်နဲ့တက်ပိုပူတယ်ပိုပူလို့ခံစားရတယ်နှစ်ပေါင်း100အတွင်းဒီနှစ်ဟာအယ်နီညိုအပူချိန်မြင့်မားမှုရာသီဥတုအပြင်းထန်ဆုံးဖြစ်တဲ့အတွက်မွေးမြူရေကန်နဲ့ရေလောင်ကန်တွေမှာရေတွင်းရေကန်တွေခန်းချောက်တာငါးရှားပါးတာတွေကြုံတွေ့နိုင်ကြောင်းနဲ့တန့်စင်တဲ့ရေတွေတုံလောင်ထားဖို့ရေငွေ့ပြန်လုံးနေပါအောင်အရေးရအပင်ငယ်တွေစိုက်ပျိုးဖို့မြန်မာနိုင်ငံ၅လုံးငန်းအဖွဲ့ချုပ်ကတတိပေးချက်ထုတ်ပြန်ထားပါတယ်။ဒါအပြင်အယ်နီညိုကြောင့်ပူပြင်းခြောက်သွေ့ပြီးရေရှားပါးတာတွေမီးလောင်တာတွေနဲ့အဆရှိတဲ့အပူချိန်လွန်ကဲတဲ့ပြဿနာတွေဖြစ်ပေါ်လာနိုင်တာကြောင့်ရေကူမဖြုံးတီးဖို့နဲ့ရေကူစုဆောင်းထားကြဖို့ကိုပညာရှင်တွေကတတိပေးပြောနေကြပါတယ်။အယ်နီညိုဆိုတဲ့ရာသီဥတုဟာမှတ်တမ်းတွေအရ15ရာစုကမှစတင်ပေါ်ပေါက်လာတာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။